မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင် Microsoft Excel မှာလက်တွေ့ print ထုတ်တဲ့နည်းလမ်းရဲ့ print setting ချိန်တဲ့နည်းလမ်းလေးတွေရဲ့ပြီးရင်ကျွန်တော်တို့ print ထုတ်တဲ့အခါမှာဒီဇယားခွက်တွေအပြည့်မပါတာပေါ့နော်ဒီရဲ့ error လေးတွေဖြည့်ရှင်းတဲ့နည်းလမ်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာလက်တွေ့သင်ပြပေးမှာဖြစ်ပါတယ်အဲ့တော့ဒါလေးကိုသင်ပြပေးဖို့ရာအတွက်ကျွန်တော်တို့ဒီမှာ Microsoft Excel software လေးကျွန်တော်တို့တစ်ချက်ဖွင့်လိုက်ပါမယ်software ပွင့်လာပြီဆိုရင်တော့ကို print ထုတ်ချင်တဲ့ဇယား file လေးတွေကိုတစ်ချက်ဖွင့်ပေးရပါမယ်အဲ့တော့ကျွန်တော်ကဒီမှာတော့ဒီရဲ့သင်ခန်းစာလေးကိုနမူနာပြုလုပ်ပြပေးဖို့ရာအတွက်ဇယားကွက်လေးတွေကြိုပြီးတော့ဆွဲထားတယ်ပေါ့နော်အဲ့တော့ဒီရဲ့ဇယား file လေးကိုကျွန်တော်တစ်ချက်ဖွင့်လိုက်ပါမယ်အဲ့တော့ဒီဇယား file လေးမှာဆိုရင်ကျွန်တော်တို့ကရိုးရိုးစာရွက်နဲ့ကျွန်တော်တို့ A4 စာရွက်နဲ့ print ထုတ်တဲ့အချိန်မှာဆိုရင်သူက column တွေအပြည့်မပေါ်တာတွေကျွန်တော်တို့ကြုံရတယ်ပေါ့နော်အဲ့တော့ဒီဇယားကွက်လေးကိုကျွန်တော်တို့က print ထုတ်ဖို့ရာအတွက်ကိုယ့်ရဲ့ computer နဲ့ကိုယ့်ရှိမှာရှိနေတဲ့ printer လေးနဲ့တော့ကျွန်တော်တို့ချိတ်ဆက်ထားဖို့လိုပါတယ်အဲ့တော့ကိုယ့်ရှိမှာ printer ရှိတယ်ကျွန်တော်တို့ Excel နဲ့ချိတ်ပြီးတော့မှprint မထုတ်တတ်သေးဘူးဆိုရင်တော့ဒီရဲ့သင်ခန်းစာလေးအတိုင်းကျွန်တော်တို့လိုက်ပြီးတော့မှပြုလုပ်ပေးလို့ရတယ်ပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့ကဒီရဲ့ဇယား file လေးကို print ထုတ်ဖို့ရာအတွက်ဆိုရင် file နဲ့ကနေပြီးတော့ print ဆိုတာကိုကျွန်တော်တို့သွားလို့ရတယ်ဒါမှမဟုတ်ကျွန်တော်တို့ keyboard ကနေပြီးတော့ control ရဲ့ PL ကိုနှိပ်ပြီးတော့မှ print setting တွေကိုကျွန်တော်တို့ဖော်လို့ရပါတယ်အဲ့တော့ဒီမှာတော့ကျွန်တော်ကအလွယ်တကူပဲ file နဲ့ကနေပြီးတော့ print ကိုနှိပ်လိုက်တာနဲ့ printer setting တွေကျွန်တော်တို့ရွေးလို့ရတဲ့နေရာလေးကိုရောက်သွားပါတယ်အဲ့တော့ဒီရဲ့နေရာလေးမှာအရင်ဆုံး printer ဆိုတဲ့နေရာလေးမှာကိုယ့်ရှိမှာရှိနေတဲ့ printer ကိုလက်တွေ့ print ထုတ်မဲ့ printer လေးကိုကျွန်တော်တို့ရွေးပေးရမှာဖြစ်ပါတယ်အဲ့တော့ဒီရဲ့နေရာလေးမှာတော့ကျွန်တော်ကလက်ရှိကျွန်တော်ရှိမှာရှိနေတဲ့ printer လေးဟာ Canon G2010 series printer လေးဖြစ်တဲ့အတွက်ဒီရဲ့ printer လေးကိုကျွန်တော်ရွေးလိုက်ပါတယ်အဲ့တော့ကိုယ့်ရဲ့ set နဲ့ကိုယ့်ရဲ့ computer နဲ့ printer နဲ့ချိတ်ထားတယ်ဆိုရင်တော့သူကဒီနေရာမှာအခုလိုမျိုးကျွန်တော်တို့အမှန်ချလေးပြနေပါလိမ့်မယ်เนาะအဲ့တော့ဒါမှတော့ကျွန်တော်တို့ printer လေးရွေးလိုက်တယ် printer ရွေးပြီးသွားပြီဆိုရင်တော့ printer setting တွေကိုချိန်ဖို့ရာအတွက်ဒီအောက်လေးမှာကျွန်တော်တို့ printer property ဆိုတာလေးရှိတယ်အဲ့ထဲကိုကျွန်တော်တို့ဆက်ပြီးတော့ဝင်ပေးရဝင်လိုက်တာနဲ့တပြိုင်နက်ကျွန်တော်တို့ printer နဲ့သက်ဆိုင်တဲ့ setting လေးတွေကျွန်တော်တို့ထွက်လာပါလိမ့်မယ်အဲ့တော့ကျွန်တော်တို့ printer တစ်ခုနဲ့တစ်ခုတော့ setting လေးတွေတော့အနည်းငယ်ပြောင်းလဲမှုလေးတွေရှိတယ်ဒါပေမဲ့ကျွန်တော်တို့ပြုလုပ်ပေးရတဲ့ဒီအရာလေးတွေအားလုံးကကျွန်တော်တို့အတူတူပဲပေါ့နော်အဲ့တော့ဒီရဲ့ printer setting လေးမှာတော့သူကဒီလိုပုံစံလေးပေါ်လာလို့အခြား printer တွေမှာလည်းဒီလိုပုံစံပေါ်ရမယ်လို့ကျွန်တော်တို့မဆိုလို့ printer တစ်ခုနဲ့တစ်ခု setting အနေထားလေးတွေကနည်းနည်းလေးကျွန်တော်တို့အပြောင်းလဲလေးတွေရှိပါတယ်ဒါလေးတော့ကိုယ်တိုင်သတိထားပေးဖို့လိုတယ်ပေါ့နော်အဲ့တော့လက်ရှိကျွန်တော် printer လေးမှာကဒီပုံစံလေးပေါ်လာတယ်ကျွန်တော်တို့ကဒီရဲ့ဇယား file လေးကိုprint ထုတ်ဖို့ရာအတွက်ကျွန်တော်တို့ printer setting လေးတွေနည်းနည်းလေးပြောင်းပေးဖို့လိုတယ်အဲ့တော့ကျွန်တော်တို့ကဇယား file လေးတွေကိုရိုးရိုးစာရွက်နဲ့ပဲ print ထုတ်ချင်တာဖြစ်တဲ့အတွက်ဒီမှာကျွန်တော်တို့ standard ဆိုတာလေးကိုကျွန်တော်တို့ရွေးပေးထားပါမယ် standard ဆိုတာလေးကိုရွေးပြီးသွားပြီဆိုရင်တော့ဒီအောက်လေးမှာကျွန်တော်တို့ကထပ်ပြီးတော့မှပြင်ခြင်းကျွန်တော်တို့ပြင်လို့ရသေးတယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်သူက grayscale printing ဆိုတာရှိတယ် grayscale printing ဆိုတာကတော့ကျွန်တော်တို့အားလုံးသူက black and white အဖြူအမဲနဲ့ပဲကျွန်တော်တို့ထုတ်ပေးသွားမှာဆိုလို့ပါပဲကျွန်တော်တို့ဒီမှာဆိုရင်တော့ကျွန်တော်တို့ဒီမဲ့အယောင်လေးတွေကျွန်တော်တို့ဇယားကွက်တွေထဲမှာထည့်ထားတယ်အဲ့တော့ဝါရောင်တွေအစိမ်းရောင်တွေကြက်တလောက်အယောင်တွေအိတ်စဲထဲမှာထည့်ထားပါစေကျွန်တော်တို့ဒီရဲ့နေရာလေးမှာဒါ grayscale printing ဆိုတဲ့နေရာလေးမှာအမှန်ချလေးထည့်ထားလိုက်လို့ဆိုရင်ထွက်လာတဲ့ printer ကစာရွက်ကကျွန်တော်တို့အဖြူအမဲစာရွက်နဲ့ပဲသူကထွက်လာပေးမှာဖြစ်ပါတယ်တခြားအယောင် color တွေဘာမှသူကပါလာမှာမဟုတ်ပါဘူးအဲ့တော့ကိုကဇယား file တွေကိုအဖြူအမဲနဲ့ပဲထုတ်ချင်တယ်ဆိုရင်တော့ဒီရဲ့ grayscale printing ဆိုတဲ့နေရာလေးမှာအမှန်ချလေးထည့်ထားပေးရမယ်တကယ်လို့ကိုက color နဲ့ပဲ print ထုတ်ချင်တယ်ဆိုရင်တော့ဒီနေရာလေးမှာအမှန်ချဝင်နေလို့ဆိုရင်ကျွန်တော်တို့အမှန်ချလေးဖြုတ်ပေးရပါမယ်ပြီးရင်ဒီမှာကျွန်တော်တို့ borderless printing ဆိုတာကတော့သူကလုံးဝဘောင်ပြောင်းထုတ်တာပေါ့နော်ဒီရဲ့ borderless printing ကအဓိကကျွန်တော်တို့ဓာတ်ပုံတွေထုတ်တဲ့အခါမှာပဲအဓိကအသုံးပြုပါတယ်အဲ့တော့ borderless printing ဆိုတဲ့ setting ကလည်းကျွန်တော်တို့ဒီ borderless ဘောင်ပြောင်းတွေထုတ်လို့ရတဲ့ printer တွေနဲ့မှာပဲကျွန်တော်တို့အဆင်ပြေတာနော်လုံးဝ printer တိုင်းမှာကျွန်တော်တို့ borderless ဘောင်ပြောင်းတွေကျွန်တော်တို့ထုတ်လို့မရဘူးတချို့ printer လေးတွေမှာဆိုကျွန်တော်တို့ဘောင်ပြောင်းထုတ်လို့မရဘူးပေါ့နော်အဲ့တော့ကျွန်တော်တို့ကဓာတ်ပုံလေးတွေထုတ်တဲ့အချိန်မှာဆိုရင်လုံးဝ A4 မှာအပြည့်လုံးဝဘောင်အနားတွေထိမကျန်ဘူး A4 စာရွက်ကလနားပါလုံးဝဓာတ်ပုံလေးထုတ်လိုက်ချင်တယ်ဆိုရင်ကျွန်တော်တို့ဒီရဲ့ borderless printing ဆိုတဲ့နေရာလေးမှာအမှန်ချလေးကျွန်တော်တို့ထည့်ပေးရမယ်အဲ့တော့အခုလောလောဆယ်တော့ဒါလေးတွေကကျွန်တော်ကသိအောင်ထည့်ပြီးတော့ပြောပြပေးတာပါဒီကောင်လေးတွေမလိုအပ်သေးဘူးပေါ့နော်အဲ့တော့ဒီ setting နေရာမှာ standard ဆိုတာလေးရွေးပေးထားမယ်ဒီနေရာလေးတွေမှာကျွန်တော်တို့ဘာမှအမှန်ချတွေမထည့်တော့ဘူး
ပြီးရင်ဒီအောင်လေးမှာကျွန်တော်တို့ media type ဆိုတဲ့နေရာလေးမှာ plain paper ဆိုတာလေးပဲကျွန်တော်တို့ရွေးပေးထားပါမယ်။ဘာကြောင့် plain paper ကိုရွေးပေးထားရလဲဆိုရင်တော့ကျွန်တော်တို့က print ထုတ်တဲ့စာရွက်ကရိုးရိုး A4 စာရွက်အလွတ်လေးနဲ့ print ထုတ်မှာဖြစ်တဲ့အတွက်ဒီနေရာမှာ plain paper ဆိုပြီးတော့ရွေးထားရတာဖြစ်ပါတယ်။တကယ်လို့ကျွန်တော်တို့ကဒီရဲ့ဇာတ်ဖိုင်လေးကိုဓာတ်ပုံသားတွေနဲ့ပေါ့နော် photo paper တွေနဲ့ထုတ်ချင်တယ်ဆိုရင်တော့ဒီအောက်မှာကျွန်တော်တို့ photo paper ဆိုတာလေးကိုရွေးပေးရမှာဖြစ်ပါတယ်။အဲ့တော့အခုလောလောဆယ်တော့ကျွန်တော်တို့က plain paper လေးကိုပဲရွေးထားမယ်။ print quality ဆိုတဲ့နေရာလေးမှာသူက highness standard နဲ့ကိုအဆင်ပြေအောင်နဲ့ကျွန်တော်တို့ထုတ်လို့ရတယ်။အဲ့တော့ standard ကတော့ကျွန်တော်တို့ပုံမှန်အတိုင်းပဲသူက print ထုတ်တဲ့စာရွက်တွေထွက်တာကျွန်တော်တို့မြန်ထွက်လာမယ်ပေါ့နော်။အဲ့တော့ high ကတော့သူက resolution ကောင်းကောင်းနဲ့ထွက်လာမယ်။ printer ကထုတ်တဲ့အချိန်မှာတော့သူက resolution ကောင်းကောင်းစေးသားကောင်းကောင်းနဲ့ဆွဲပေးရနေရတာဖြစ်တဲ့အတွက်ကျွန်တော်တို့နည်းနည်းလေးထုတ်တဲ့နေရာမှာကြာနိုင်တယ်။အဲ့တော့ဒီနေရာမှာတော့ကျွန်တော်တို့ကိုယ်အဆင်ပြေအောင်ရွေးပြီးတော့မှကျွန်တော်တို့ထုတ်လို့ရပါတယ်။အဲ့တော့အရင်ဆုံး standard နဲ့ထုတ်ကြည့်လို့ကျွန်တော်တို့စေးသားတွေမကြိုက်ဘူးကိုယ့်ရဲ့ printer ကစေးအယောင်လေးတွေနည်းနည်းလေးမှိန်နေတယ်ဆိုရင်ဒီနေရာမှာကျွန်တော်တို့ height ကိုရွေးပြီးတော့မှထုတ်ပေးလိုက်လို့ရတယ်ပေါ့နော်။အဲ့တော့ဒါလေးတွေအားလုံးရွေးပြီးသွားပြီဆိုရင်သူကဒီဘက်ပေးလေးမှာ printer paper size ဆိုတာလေးရှိတယ်။အဲ့တော့ printer paper size ကကျွန်တော်တို့ကို print ထုတ်မဲ့ paper စာရွက် size ကိုကျွန်တော်တို့ကရွေးချယ်ပေးရမှာဖြစ်တယ်။အဲ့တော့ဒီနေရာမှာကျွန်တော်တို့ A4 စာရွက်နဲ့ print ထုတ်ချင်တယ်ဆိုရင် A4 စာရွက်ကိုရွေးပေါ့။တကယ်လို့ကျွန်တော်တို့က letter တို့ legal တို့နဲ့ထုတ်ချင်တယ်ဆိုရင်တော့ဒီရဲ့နေရာလေးမှာကိုယ့်ရဲ့ printer မှာ print ထုတ်တဲ့စာရွက် size လေးတွေကိုဒီမှာပြောင်းပေးရမယ်။အဲ့တော့ကျွန်တော်တို့ကဒီမှာက A4 စာရွက်နဲ့ပဲ print ထုတ်မှာဖြစ်တဲ့အတွက် A4 ကိုပဲရွေးပေးလိုက်မယ်။ပြီးတော့ orientation ဆိုတဲ့နေရာလေးမှာ portrait နဲ့ landscape ဆိုပြီးတော့နှစ်ခုရှိတယ် portrait ဆိုတာကကျွန်တော်တို့စာရွက်ကိုအထောင်လိုက်အနေထားနဲ့ထုတ်ပေးတယ် landscape ဆိုတာကတော့အလဲလိုက်အနေထားနဲ့ကျွန်တော်တို့ထုတ်ပေးတယ်ပေါ့နော်အဲ့တော့ဒီမှာကကျွန်တော်တို့ကဇယားကွက်ကိုအလဲရလိုက်အနေထားနဲ့ဆွဲထားခဲ့တာဖြစ်တဲ့အတွက်ကျွန်တော်တို့ landscape အနေထားနဲ့ပဲထုတ်ပါမယ်ဒါကြောင့် landscape ကိုရွေးလိုက်တယ်ဒါလေးတွေအားလုံး printer setting တွေအားလုံးရွေးချယ်ပြီးသွားပြီဆိုရင်တော့ okay ဆိုတာလေးကိုနှိပ်လိုက်နှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ချက်ချင်းတက်ပြီးတော့မှ print ထုတ်လို့မရသေးဘူးကျွန်တော်တို့ဒီရဲ့ print preview ဆိုတဲ့နေရာလေးမှာဘယ်လိုပုံစံလေးတွေဖြစ်နေလဲကျွန်တော်တို့တစ်ချက်ကြည့်ပေးရမယ်အဲ့တော့အခုလောလောဆယ်ကျွန်တော်တို့ဒီမှာကြည့်လိုက်လို့ဆိုရင်သူကစာရွက်ကနှစ်ရွက်ထုတ်ပေးမယ်လို့သူကပြောနေတယ်1 or 2ဆိုပြီးတော့သူကပြနေတယ်အဲ့တော့ဒီမှာပထမတစ်ရွက်ကတော့ကျွန်တော်တို့အဆင်ပြေတယ်နောက်တစ်ရွက်ကိုကျွန်တော်တို့သွားကြည့်လိုက်လို့ဆိုရင်စာရွက်အပြည့်လည်းမဟုတ်တော့ဘဲနဲ့ column လေး2 column နဲ့သူကနောက်တစ်ရွက်ကိုသူကထပ်ပြီးတော့ထုတ်ပေးနေတယ်အဲ့တော့ဒီလိုပုံစံအနေထားရဆိုရင်ကျွန်တော်တို့အတွက်အဆင်မပြေဘူးဇယားတွေကအပြည့်မပေါ်ဘူးပေါ့နော်အဲ့တော့ဒီလိုမျိုးကျွန်တော်တို့ကဒီ Excel နဲ့ print ထုတ်တဲ့အချိန်မှာအခုလိုမျိုးလေးကျွန်တော်တို့တစ်ကွက်နှစ်ကွက်တင်နောက်ဆဲကွက်ကိုဒီနောက်စာရွက်တစ်ရွက်ကြီးသူကထပ်ပြီးတော့ထုတ်ခိုင်းနေတယ်ဆိုရင်ကျွန်တော်တို့တစ်ရွက်ထဲထုတ်လို့ရအောင် printer setting လေးတွေကိုထပ်ပြီးတော့မှချိန်ပေးဖို့လိုတယ်အဲ့တော့ဒီကောင်ချိန်ဖို့ရာအတွက်ဆိုရင်ကျွန်တော်တို့ဒီအောက်လေးမှာ no scaling ဆိုတဲ့နေရာလေးရှိတယ်အဲ့ဒီနေရာလေးမှာကျွန်တော်တို့တစ်ချက်နေလိုက်လို့ဆိုသူက no scaling ဆိုတာရှိတယ် fit ရှိရင်1 page ဆိုတာရှိတယ် fit of column 1 page ဆိုတာရှိတယ်အဲ့တော့ဒီကောင်လေးတွေမှာကျွန်တော်တို့ကပြောင်းပေးရမယ် fit ရှိရင်1 page ဆိုတာကတော့ကျွန်တော်တို့ Excel ထဲမှာရေးထားခဲ့တဲ့ sheet တွေအားလုံးထဲမှာရေးထားခဲ့တဲ့ဇယား file တွေအားလုံးကိုစာရွက်တစ်ရွက်ပေါ်မှာတင်ပြီးတော့မှထုတ်မှလားဆိုပြီးတော့ကျွန်တော်တို့မေးထားတာဖြစ်တယ်အဲ့တော့တကယ်လို့ဒီကိုယ့်ရဲ့ Excel ထဲမှာ sheet 1 sheet 2 sheet 3တွေခွဲပြီးတော့ရေးထားတယ်အဲ့ထဲမှာရှိနေတဲ့ကိုဆွဲထားခဲ့တဲ့ဇယား file တွေအားလုံးကို print တစ်ရွက်ထဲပဲထုတ်ချင်တယ်ဆိုရင်တော့ fit ရှိရင်1 page ဆိုတဲ့အလေးကိုကျွန်တော်တို့ရွေးပြီးတော့မှ print ထုတ်လိုက်လို့ရတယ်ဒီမှာကျွန်တော်တို့နောက်တစ်ခုက fit of column 1 page ဆိုတာရှိတယ်အဲ့တော့ fit of column ဆိုတာက column တွေအားလုံးကိုစာရွက်တစ်ရွက်ထဲပေါ်မှာထားပြီးတော့မှကျွန်တော်တို့ထုတ်ချင်တာလားလို့မေးတယ်အဲ့တော့ကျွန်တော်တို့ column ဆိုတာကဒီကောင်လေးတွေကိုကျွန်တော်တို့ column အနေနဲ့ကျွန်တော်တို့ထားပေးထားတယ်အဲ့တော့ဒီမှာဆိုရင်သူက column လေးနှစ်ခုကျွန်တော်တို့ပို့နေတယ်အဲ့တော့ဒီရဲ့ column လေးနှစ်ခုကိုကျွန်တော်တို့ကစာရွက်တစ်ရွက်ထဲပေါ်မှာပဲအကုန်လုံးတစ်ပြိုင်တည်းပေါင်းပြီးတော့မှထုတ်ချင်တာဖြစ်တဲ့အတွက်ဒီရဲ့ no scaling ဆိုတဲ့နေရာလေးမှာ fit of column 1 page ဆိုတာလေးကိုကျွန်တော်တို့ရွေးပြီးတော့မှထားလိုက်မယ်ဒါလေးကိုထားလိုက်တာနဲ့တစ်ပြိုင်တည်း print preview ဆိုတဲ့နေရာလေးမှာကျွန်တော်တို့ဒီမှာတစ်ချက်ကြည့်လိုက်မယ်Excel file လေးထဲမှာ print preview setting လေးထဲမှာကျွန်တော်တို့အစောနောက်ကလိုမျိုး1 or 2ဆိုပြီးတော့မပြတော့ဘဲနဲ့1 or 1ဆိုပြီးတော့မှကျွန်တော်တို့တစ်ရွက်ထဲအနေနဲ့ပေါင်းသွားပြီးတော့ကျွန်တော်တို့ဟိုဘက်မှာ2 column ပိုနေတဲ့အနေအထားလေးကိုလည်းသူကတစ်ခွက်ထဲမှာသူကတခါတည်းစာရွက်တစ်ရွက်ထဲမှာပြည့်အောင်လေးသူကချိန်ပေးသွားတယ်အဲ့တော့ဒါလေးတွေအားလုံးကျွန်တော်တို့ချိန်ပြီးသွားပြီဆိုရင် print တန်းပြီးတော့မှကျွန်တော်တို့မထုတ်သင့်တဲ့အောင်နောက်ထပ်ပြီးတော့မှသေချာမှုရှိအောင် page setup ဆိုတဲ့ထဲကိုကျွန်တော်တို့ထပ်ပြီးတော့ဝင်လိုက်မယ်အဲ့တော့ page setup ဆိုတဲ့ထဲမှာလည်းကျွန်တော်တို့စာရွက် site တွေရွေးလို့ရတယ် print quality တွေကျွန်တော်တို့ရွေးလို့ရတယ်
ပြီးရင်ဒီမှာသူကပေးရ margin ရဆိုရှိတယ်အဲ့တော့ margin ဆိုတဲ့နေရာလေးမှာကျွန်တော်တို့တစ်ချက်ဝင်ကြည့်လို့ဆိုရင်သူကဒီမှာဘေးပပတ်လေစာရွက်ကလနာ margin လေးတွေကိုကျွန်တော်တို့ကိုယ်စိတ်ကြိုက်ချိန်ပေးလို့ရတယ်အဲ့တော့အခုလောလောဆယ်တော့ကျွန်တော်ချိန်ထားတာကပပတ်လေ 0.10 နဲ့ပဲထားပေးထားတယ်ပေါ့နော်အဲ့တော့အလဲကောင်က print preview နေရာလေးမှာဇယားကွက်တွေကစာရွက်ရဲ့ဘယ်ဘက်အချမ်းလေးကိုကျွန်တော်တို့ကတ်နေတာကိုတွေ့ရတယ်အဲ့တော့ဒီပုံစံအတိုင်းကျွန်တော်တို့က print ထုတ်လိုက်လို့ဆိုရင်ဘယ်ဘက်အချမ်းလေးမှာသူကကတ်ပြီးတော့မှဇယားကွက်တွေနဲ့စာရွက်ကသူကထွက်ပေးလာမှာအဲ့တော့ဒါအောင်မှဒီရဲ့ဇယားကွက်တွေကိုစာရွက်ရဲ့အလဲကောင်စင်တာတက်တက်မှာထားပြီးတော့ထုတ်ချင်တယ်ဆိုရင်ဒီမှာကျွန်တော်တို့ center on page ဆိုတဲ့နေရာလေးရှိတယ်အဲ့ဒီနေရာလေးမှာ horizontal နဲ့ vertically ဆိုတဲ့နှစ်ခုရှိတယ် horizontally ကိုကျွန်တော်တို့ရွေးလိုက်တယ်ဆိုရင်ဒီမှာဇယားကွက်လေးကစာရွက်ရဲ့အလဲကောင်ကိုသူကလုံးဝချိန်ပေးသွားမယ်ဒါအောင်မှကျွန်တော်တို့က vertically ကိုပါအမှန်ကြီးချလိုက်လို့ဆိုရင်တော့စာရွက်ရဲ့လုံးဝအလဲကောင်စင်တာတက်ကိုကျွန်တော်တို့ဇယားကွက်လေးကချိန်ပေးသွားမှာဖြစ်တယ်အဲ့တော့ဒီပုံစံအနေထားကိုကျွန်တော်တို့ကရွေးချယ်ပြီးတော့မှ okay နှိပ်လိုက်မယ်နှိပ်လိုက်တယ်ဆိုရင်သူကဒီရဲ့ print preview လေးမှာလည်းကျွန်တော်တို့တစ်ချက်ကြည့်လိုက်မယ်လုံးဝကျွန်တော်တို့ဒီမှာစာရွက်ရဲ့ level center တက်လေးမှာကြာနေတယ်အဲ့တော့ဒီပုံစံကြာပြီဆိုမှကျွန်တော်တို့အားလုံးကို print ဆိုတာလေးနှိပ်ပြီးတော့မှကျွန်တော်တို့ print ထုတ်လိုက်လို့ရတယ်အဲ့တော့ဒီရဲ့ဇယားကွက်တွေကိုက print ကိုတစ်ရွက်ထဲထုတ်ချင်တာလားနှစ်ရွက်သုံးရွက်ထုတ်ချင်တာလား copy ဆိုတဲ့နေရာလေးမှာကျွန်တော်တို့အတူအလျှော့လုပ်ပြီးတော့ထုတ်လို့ရတယ်အဲ့တော့လက်တွေ့ print ထုတ်ထားတာလေးကိုကျွန်တော်ဒီ video လေးရိုက်ပေးထားတယ်ပေါ့နော်အဲ့တော့ဒါလေးကိုကျွန်တော်တို့ဒီမှာ print ဆိုတာလေးကိုနှိပ်လိုက်တာနဲ့တပြိုင်နက်ကိုယ့်ရဲ့ computer နဲ့ချိတ်ဆက်ထားတဲ့ကိုယ့်အိမ်မှာရှိနေတဲ့ printer လေးကနေတစ်ဆင့်ဇယားကွက်လေးတွေကျွန်တော်တို့စပြီးတော့မှ print ထုတ်ပေးသွားမယ်ပေါ့အဲ့တော့ထုတ်ထားတဲ့ဟာလေးကတော့ကျွန်တော်တို့ဒီမှာ video လေးရိုက်ထားတဲ့တစ်ချက်ဖွင့်ပြပေးပါမယ်အဲ့တော့အခုဒီမှာဒီရဲ့ video လေးမှာကျွန်တော်တို့ file နဲ့ကနေပြီးတော့ print ဝင်သွားတယ်အစောနာလိုမျိုးဒီ setting လေးတွေကျွန်တော်တို့ချိန်ပေးတယ်ပေါ့နော်အဲ့တော့အားလုံးချိန်ပြီးသွားပြီဆိုတာနဲ့တပြိုင်နက်ကျွန်တော်တို့ print ဆိုတာလေးကျွန်တော်တို့နှိပ်ပေးလိုက်မယ်အားလုံးရေးပြီးသွားပြီဆိုရင် print ဆိုတာလေးကျွန်တော်တို့နှိပ်လိုက်မယ် print နှိပ်လိုက်တာနဲ့တပြိုင်နက်ကျွန်တော်တို့စပြီးတော့မှ printer ကနေပြီးတော့မှ print ထုတ်ပေးနေတာကိုတွေ့ရပါလိမ့်မယ်အဲ့တော့ကျွန်တော်တို့တစ်ချက် printer လေးကိုတစ်ချက်သွားပြီးတော့ကြည့်မယ်အဲ့တော့ printer မှာကျွန်တော်တို့ရိုးရိုးစာရွက်လေးထည့်ထားတယ်ဒီ printer လေးကကျွန်တော်တို့ Canon G2010 series printer လေးဖြစ်တယ်เนาะ full color printer လေးဖြစ်တဲ့အတွက် color အရောင်တွေတော့တိတ်ပြီးတော့မကောင်းဘူးဓာတ်ပုံတွေပါလေးထောက်ရင်တော့ဒါပေမဲ့ကျွန်တော်တို့ကရုံးလုပ်ငန်းတွေသုံးနေဆိုရင်တော့ဒီရဲ့ printer လေးကကျွန်တော်တို့သုံးရတာအဆင်ပြေတယ်ပေါ့เนาะအဲ့တော့ဒီမှာ print စပြီးတော့ထွက်နေတယ်ကျွန်တော်တို့ခဏစောင့်ကြည့်ပေးလိုက်မယ်အဲ့တော့အခုဒီမှာတော့ကျွန်တော်ကလက်ရှိကျွန်တော် printer လေးမှာကရိုးရိုး standard နဲ့ထုတ်လို့ဆိုရင်ဒီဇယားကွက်လေးတွေကနည်းနည်းလေးစေးမိန်နေတာလေးတွေ့ရတဲ့အတွက်ကျွန်တော် height ကိုရွေးပြီးတော့ထုတ်လိုက်တယ်ပေါ့နော်ဒါကြောင့်သူက print ထွက်လာတဲ့အချိန်မှာနည်းနည်းလေးသူကစာရွက်ဆွဲတာသူကကြာနေတာ standard ကိုထုတ်တယ်ဆိုရင်တော့ standard ကိုရွေးပြီးတော့ထုတ်တယ်ဆိုရင်တော့သူကစာရွက်ကိုသူကချက်ချင်းတန်းပြီးတော့မှထွက်လာတယ်print ထုတ်တာမကြာဘူးပေါ့နော်အဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့စပြီးတော့မှ print လေးထုတ်နေပါတယ်ကျွန်တော်တို့ဒါလေးကိုပြည့်အောင်စောင့်ပေးလိုက်မယ်တကယ်တမ်းကျွန်တော်တို့က Excel နဲ့ print ထုတ်ချင်တယ်ဆိုရင်တော့ကျွန်တော်တို့အခုနီလန်လေးတွေအတိုင်းလိုက်ပြီးတော့မှကျွန်တော်တို့ printer setting လေးတွေချိန်ပြီးတော့မှ print ထုတ်လိုက်လို့ရပါတယ်အဲ့တော့ဒါဆိုရင်ကျွန်တော်တို့ဒီမှာ print ထွက်လာပြီပေါ့နော်အဲ့တော့ဒီနီလန်လေးအသုံးပြုပြီးတော့မှကျွန်တော်တို့ကိုယ့်အိမ်မှာ printer ရှိတယ်ဆိုရင်လက်တွေ့စမ်းပြီးတော့မှလိုက်ထုတ်ကြည့်ပေးလို့ရပါတယ် print setting တွေကတော့ကျွန်တော်အခုသင်ပြပေးခဲ့တဲ့နီလန်လေးတွေအတိုင်းကိုယ့်ရဲ့ရှိမှာရှိနေတဲ့ printer setting လေးတွေကိုလိုက်ပြီးတော့မှချိန်ပေးလို့ရတယ်အဲ့တော့အခုဒီရဲ့သင်ခန်းစာလေးကိုအားလုံးနားလည်လောက်မယ်လို့တင်တယ်ဒါလေးကိုကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ